အကယ်ဒမီဝီကလီမြန်မာပညာရေးဂျာနယ်ကိုအပတ်စဉ်ဝယ်ယူဖတ်ရှုအားပေးနေကြတဲ့စာဖတ်ပရိသတ်တွေအွန်လိုင်းပေါ်နေပြီးအားပေးနေတဲ့ပရိသတ်တွေနောက်ပြီးတော့မိမိတို့သိရှိထားတဲ့မိမိတို့ကျွမ်းကျင်တက်မြောက်ထားတဲ့အသိပညာအတတ်ပညာနည်းပညာတွေအပတ်စဉ်ရေးသားဖြန့်ဝေပေးနေကြတဲ့ပညာရှင်တွေစာရေးဆရာတွေနောက်ပြီးကျွန်တော်တို့ဂျာနယ်ကိုဆိုင်တွေပေါ်မှာတင်ပြီးတော့ရောင်းချပေးနေကြတဲ့စာအုပ်ဆိုင်တွေဖြန့်ချီပေးနေကြတဲ့ဖြန့်ချီရေးကိုယ်စားလှယ်တွေအားလုံးကိုနှစ်သစ်မှာကိုယ်စိတ်နှစ်ပါးကျန်းမာချမ်းသာကြပါစေလို့ဆုမွန်ကောင်းတောင်းလိုက်ပါတယ်ဆက်လက်ပြီးတော့ကျွန်တော်တို့နှစ်သစ်မှာပေါ့နော်စိတ်ကူးသစ်အကြံဉာဏ်သစ်တွေနဲ့ကျွန်တော်တို့စီစဉ်ဖို့အတွက်ကျွန်တော်တို့ Academy ကနေပြီးတော့ကျွန်တော်တို့ strategy ချထားပါတယ်ကျွန်တော်တို့ကိုယုံကြည်နဲ့ဆက်လက်ပြီးတော့အရင်နှစ်များစွာကအားပေးခဲ့သလိုပဲဆက်လက်အားပေးမယ်လို့လည်းကျွန်တော်တို့ယုံကြည်မျှော်လင့်မိပါတယ်အားလုံးပဲကာယဒုက္ခစိတ်ဒုက္ခနှစ်ဖြာသောဒုက္ခနဲ့ပြည့်စုံကြပါစေလို့ဆုမွန်ကောင်းတောင်းပေးလိုက်ပါတယ်ကျေးဇူးတင်ပါတယ်